စီးစားသူလဲဆိုတာမပြောပဲခုပီးနားမှာလာထိုင်နေခုံးကြွလိုင်းတွေနဲ့မြစ်ကလေးရဲ့ကန်းဆန်မှာမြစ်ကလေးကလည်းခုလိုရုပ်ရည်အသေးအသေးအပြင်နောက်ကြတဲ့ဇင်းရော်တအုပ်တောင်လှဲ့ငေးသွားရတယ်တခါကမြစ်ကန်းတစ်ခုလိုဘသူလဲဆိုတာမပြောပဲခုပီးနားမှာလာထိုင်နေတာမန်လောက်တောင်မလာတာများဘာလို့တာမန်ထက်ကိုပိုရှင်းသွားရတာလဲတဲ့ကိုစုတောင်းကိုရိပ်မိသူတွေရှိလာခဲ့တာမတင်ကားစရာဘသူလဲဆိုတာမပြောပဲကိုပေးနာမှာလာထိုင်နေမင်းလုံးတဲ့အမကမင်းကိစ္စပါမင်းလုံးတဲ့အမတရားကအားလုံးရဲ့ကိစ္စပါထွက်မပြေးခဲ့ပါဘူးထွက်မပြေးရခဲ့ပါဘူးကွယ်ပျော်စရာတွေသာနှိရှိမခံတာပါနှင်းစီစစ်စစ်ချမတွေ့ခဲ့တဲ့စနေဟာလွမ်းစရာအသင့်တုံးလို့ရတဲ့အိမ်မက်လေးဟာခရမ်းပြဆောင်နေသူတွေအတွက်တော့မိရတိုင်းဟာအနဲ့ရောင်တောက်ကြဘသူလဲဆိုတာမပြောပဲကိုပေးနာမှာလာထိုင်နေပြန်လာခဲ့မယ်လို့တယောက်ယောက်ကိုပြောခဲ့ပူကြလားမမုန်းသေးတော့အပြန်လန်းဟာညီညာမှာဘသူလဲဆိုတာမပြောပဲကိုပေးနာမှာလာထိုင်နေကိုရှမ်းလာအောင်အဲ့ဒီလေးတိုက်ပုံတွေတိတ်ပြီးသစိမ့်ဆန်နေအရိတ်တပင်ထဲမှာရွေ40ဘသူလဲဆိုတာမပြောပဲကိုပေးနာမှာလာထိုင်နေတိတ်တဲကြီးရိုင်နေရတဲ့ကဘာမြင့်မသလားကမ်းမသလားပြိုလီပြီစကားရှူရင်ပြိုလီပြီတယောက်တည်းနေပြရစီဘယ်တော့မှအဆင်သင့်မဖြစ်သေးသူမှာတယောက်တည်းသာနေပြရစီတော့စကားရှူရင်ပြိုလီပြီကိုညင်းဆန်းအော်ဟစ်နေရတော့မှဘသူလဲဆိုတာမပြောပဲကိုပေးနာမှာထိုင်နေတယ်တန်းတင်